ထိုင်းနိုင်ငံအလဲပိုင်းချချင်းဆောင်ခရိုင်နယ်မှာဒီဇင်ဘာ29ရက်မနက်ပိုင်းကလှောင်ကန်နဲ့ဆင်းသွားတဲ့မြန်မာအလုပ်သမားတွေအောက်ဆီဂျင်ပြတ်ပြီး3ဦးသေဆုံးက2ဦးထဏ်ရာရသွားတယ်လို့ Channel 8 Thai TV သတင်းမှာဖော်ပြပါတယ်။အဲ့ဒီအလုပ်သမားတွေဟာချချင်းဆောင်မြို့နခုနိုင်ခေရပ်ကွက်ထဲမှာရှိတဲ့ဆက်ကူရီဆိုင်ကယ်ဆက်ယုံမှာအလုပ်လုပ်နေကြတာဖြစ်ပါတယ်။အလုပ်သမားတယောက်ကတိုင်ကီထဲပြုတ်ကျသွားတဲ့ပိုက်လုံးကိုဆင်းဆက်ရာကနေသတိမိတ်လဲကျသွားလို့နောက်ထပ်လုံးဖို့ကိုင်းဘက်အလုပ်သမား2ယောက်ကသူ့ကိုကယ်ဆယ်ဖို့လိုက်ဆင်းရမှာသူတို့လည်းပဲသတိမိတ်သွားကြတာလို့မျက်မြင်သက်သေအလုပ်သမားတယောက်ကသတင်းတောက်ကိုပြောပါတယ်။လှောင်ကန်တိုင်ကီကြီးဟာအမြင့်6မီတာလောက်ရှိပြီးဆက်ကူကထွက်လာတဲ့အမှိုက်တွေစွန့်ပစ်ရာလှောင်ကန်ဖြစ်ကြောင်းအဖုံးမရှိတဲ့အတွက်မိုးရေတွေကခါလောက်ထိအိုင်နေတယ်လို့ဆက်ယုံအလုတ်သမားတယောက်ကပြောပါတယ်။နယ်မြေကန်ရဲတပ်ဖွဲ့ကတော့အဲ့ဒီတိုင်ကြီးထဲမှာအစိမ့်သင့်ဓာတ်ငွေဒါမှမဟုတ်စွန့်ပစ်ဆက်ကူကဓာတ်ရုပ်ပစ္စည်းတွေအငွေ့ပြန်ပြီးအပေါ်ရောက်လာလို့အောက်ဆီဂျင်ပြက်လက်ပြီးတော့အလုတ်သမားတွေအသက်ရှူလို့မရတော့ဘဲသေဆုံးကြတာလို့ခန့်မှန်းပြောဆိုပါတယ်ရှင်။